ကျွန်တော်ပတ်ဝန်းကျင်မှာကိုယ့်ထက်ဖြူရဲလူတွေရှိမယ်ကိုယ့်ထက်အယက်ရှိရဲလူတွေရှိမယ်ကိုယ့်ထက်လှရဲလူတွေရှိမယ်ကိုယ့်ထက်ချမ်းသာရဲလူတွေရှိမယ်ဘယ်လိုပဲဖြစ်နေပါစေကိုယ်လမ်းလျှောက်သွားရဲခါမှာကျွန်တော်ရှင်တာတချို့လေသဘောပေါက်လိမ့်မယ်ဟဲ့တော်ရောငါထက်ပူလှရဲတော်ရောငါထက်အသားပူဖြူရဲတော်ရောငါထက်ပူရဲရှိရဲအဲ့လိုလိုက်ပြီးတော့တိုင်းထွာနေတဲ့ရွေ့ကျွန်တော်တို့
ကျွန်တော်ရန်ကကျွန်တော်တို့ကိုရီးယားသွားပြီးတော့တကူလုံးဖွဲ့စည်းပြတာလည်းမဟုတ်ဘူးကျွန်တော်ဘယ်လိုဟေးသွားပြီးတော့ရှင်းပြပြစနေ၃ရက်ကျွန်တော်တို့ shopping trip ပြမှာလည်းမဟုတ်ဘူးဒါမှမဟုတ်ကျွန်တော်နေ့စဉ်သွားလာနေတာကိုပဲပြင်လို့ရရတဲ့ဟာလေးရှိတယ်အဲ့ဒါလေးနည်းနည်းလေးပြင်လိုက်တာနေကျွန်တော်တို့ဟိုကိုကိုကြီးကလည်းပိုကောင်းသွားမယ်သူများကိုပုံမှန်ရှိရဲ့ impression ပေါ့နော်အဲ့ကောင်လေးပုံမြင့်သွားမယ်ဒီ tips လေးတွေကိုကျွန်တော်အားလုံးနဲ့ For tip number one, body odor. ကျွန်တော်တို့လူတိုင်းမှာအနှမ်းရှိရဲ့ it's okay ဘာလို့ဆိုတော့သွေးနဲ့ကိုယ်သားနဲ့ကိုယ်တိစောက်တာလူတိုင်းမှာကျွန်တော်တို့အနှမ်းရှိရဲ့ဆိုတော့အဲ့ဟာကိုပဲတကယ်လို့ကျွန်တော်တို့ပေါက်လက်ထဲကိုသွားရဲခါမှာတော့ဒီကိုယ့်ရဲ့ကိုယ်မသိတဲ့အနှံ့ကိုပေါ့နော်သူများကြီးရှူပါမယ်ဆိုလို့ရှိရင်တော့တိတ်ပြီးတော့ပြောမယ်ဆိုတော့အဆင်မပြေဘူးအဲ့တော့အနည်းဆုံးအနည်းဆက်ဆုံးကျွန်တော်တို့အပြင်ထွ
ရှင်ပို့ပြီးတော့နည်းနည်းပို့ပြီးတော့ဆိုးွားရလေလေရှိတယ်နောက်တစ်ခုကကျွန်တော်အပြင်သွားဖို့အတွက်ကွာဒီအနံ့ကိုဖုံးဖို့ပဲဖြစ်ဖြစ်ပို့အနံ့ကောင်းဖို့ပဲဖြစ်ဖြစ်ကျွန်တော်တို့ဟိုဈေးကြီးရဲ့ရေမွေးကြီးတွေကိုအကုန်ချမ်းခံပြီးကျွန်တော်တို့တုံးနေကြမလို့အနည်းဆုံးကျွန်တော်တို့ deodorant ကိုကျွန်တော်တို့ roll on လေးတုံးမယ်ဆိုလို့ရှင်ဒီကျွန်တော်တို့အဓိကခန္ဓာကိုယ်ရဲ့ပြောမယ်ဆိုလို့ရှိရင်တော့အပြင်သွားရင်အလိုအနေဆုံးဖြစ်တဲ့ဒီဂျိုင်းနန်ကိုကျွန်တော်အနည်းဆုံးတော့ထိန်းလို့ရပါမယ်။နောက်တစ်ခါတော့ကျွန်တော်ပြောစရာမလိုတော့ပါဘူး။ရေချိုးတယ်ပြိုတော့လည်းတုံးတယ်။ဒါပေမဲ့လို့တစ်ခါလေကျွန်တော်အလုပ်တဲ့အချိန်လေးရှိရဲကျွန်တော်ဝစ်ပြီးသားအင်ဂျီကိုကျွန်တော်ပြန်ဝစ်တဲ့အချိန်လေးပေါ့နော်။ဆိုတော့နည်းပြန်စီအခိုက်ကြရင်တော့ကိုယ့်ကိုပြန်ရှူကြည့်လိုက်တယ်မနိုင်ဘူးပေါ့။ဒါပေမဲ့လို့ကိုယ့်တမန်တော်မြေသူများတို့နိုင်နေနေတက်တယ်ဆိုတော့အတက်နိုင်ဆုံးအကောင်းဆုံးကတော့ကျွန်တော်တို့တေချာ short ဖုတ်ပြီးသားအင်ဂျီကလေးတွေကိုကျွန်တော်အသစ်ပြန်ဝင်မယ်ဆိုရင်တော့အားလုံးအတွက်ပို့ပြီးတော့အဆင်ပြေပါလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်တို့ပါဆက်နဲ့ပြောမယ်ဆိုရင်တော့အာဘုံနဲ့ပေါ့ကျွန်တော်အနံ့အကြောင်းပြောနေရဆိုတော့ trust me လူတယောက်လေးကြည့်လိုက်ရင်ဘလို့ပဲချောနေချောနေဘလို့ပဲလှနေလှနေအဲ့ပါဆက်ဖွင့်လိုက်တော့အဲ့အာဘုံနဲ့ထွက်လာပြီဆိုလုံးဝသွားရော impression လုံးဝလို့0ကိုကျွန်တော် address နဲ့လုံးဝစင်းသွားတာအဲ့တော့ကျွန်တော်တို့အားလေးကိုဘလို့လုံးကြမလဲရေမြများတောက်အဓိကရေမြများတောက်ပြီးအဲ့ကောင်တိတိတတလေးကိုကျွန်တော်တို့အာတတရေနောက်တစ်ခုကကျွန်တော်တို့မနေ့တစ်ခါညတစ်ခါတော့ဖြစ်နိုင်အသက်နိုင်ဆုံးကျွန်တော်တို့အာတောက်တိုက်ပေးပါကျွန်တော်တို့ green တက်မရေးအတွက်ကောဒီကျွန်တော်ဆန္ဒပြောရဲ့အနံ့အတွက်ကောအများကြီးအထောက်ပံ့ပြုလိမ့်မယ်နောက်တစ်ခုကဒါကတော့ additional step လေးပေါ့နော်ကျွန်တော်လည်းကျွန်တော်ဝင်နေနေအမြင်ပြောရဲကျွန်တော် green လည်းအမြင်လောက်တယ်ကျွန်တော်စားပြီးသွားပြီဥမာထားပါတော့အထူးဖြင့်နေလေစားပေါ့နေလေစားစားပြီးဖြစ်နေလေစားမုတ်စားတာပဲဖြစ်ဖြစ်တကူစားပြီးသွားပြီဆိုရင်တော့ကျွန်တော်တို့ပလုတ်ကျင်လိုက်ပါဥမာဟိုကျွန်တော်တို့ဟို mouth wash တွေ mouth spray တွေမသုံးဘူးဆိုရင်တော့အနည်းဆုံးတော့ပလုတ်လေးကျင်လိုက်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တနည်းစားအတွက်ဒါမှမဟုတ်ဆိုဒီစားတာတွေအကုန်လုံးပါဇက်ထဲမှာကြံပြီးတော့အဲ့အနံ့ကဆိုရဲကျွန်တော်ဒီနေရာမှာ personal ပေါ့နော်ကျွန်တော်ရဲ့ tips လေးတခုပြပြမယ်ကျွန်တော်တော်တော်ဆိုရင်သူများရဲ့ကိစ္စတွေအဝင်ပါလိမ့်မရှိဘူးဒါပေမဲ့လို့ကျွန်တော်အဲ့လိုမျိုးဒီပါဇက်နန်နဲ့လူတယောက်နဲ့မြန်တွေ့လာခဲ့ပြီဆိုလို့ရှိရင်ကျွန်တော်အမုန်းခံတဲ့ကိစ္စတစ်ခုဖြစ်ရဲ့ကျွန်တော်သူ့ကိုဟိုဘယ်လိုပြောရမလဲရှင့်မျက်နှာနှောက်ထားပြီးတော့တိတိကျကျကောက်ကောက်မွန်မွန်နဲ့အပွင့်အမှန်တိုင်းပြောပြလိုက်တယ်ပါဇက်နန်ကြီးရေဆိုတာတစ်ချိန်ပဲပြောရတာအဲ့လူအတွက်လဲဘဝတသက်လုံးအဆင်ပြေသွားတယ်ဒါကျွန်တော်ရဲ့ဟို experience ပေါ့နော်ကျွန်တော်တကယ်ကိုတုံ့ပြန်တခြားဘာမှဝင်ပါလိမ့်မရှိဒါပေမဲ့အဲ့ကိစ္စလေးဆိုရင်တော့ကျွန်တော်လုံးဝမျက်နှာနာခင်ပြီးကျွန်တော်ပြောလိုက်တယ်ဆိုတော့ဟိုကိုဘယ်လိုပြောရမလဲတေချာကိုပြောရဲပေါ်လေမူရီယာပေါ့တော့ဆိုထားချခံရလိမ့်မယ်ဆိုတော့အဲ့လူကနောက်ဆုံးသူယူမဆိုင်ဘူးဆိုရင်တော့ကို့ကိုမြင်တဲ့အချိန်ကြလို့ရှိရင်သူဘယ်လိုပြောရမလဲသူပြန်ပြီးတော့ကယူဆိုင်လိုက်တယ်ဟိုရေပဲပြေးတောက်တာပဲဖြစ်ဖြစ်အဲ့လိုမျိုးလေးပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ NNM မှာရှိတဲ့ sweat patch ပေါ့နော်ဆိုလို့တော့ဒီနော်ထားပါတော့ကျွန်တော်တို့ဂျိုင်းမြောက်လိုက်လို့ရှိရင်အထူးဖြင့်ယောက်ျားလေးဒီမှာပို့ဖြစ်တာအများကြီးကြင်လုံးဝအဖန့်အဖြန့်အော်အဲ့လိုမျိုးဒီလိုလုံးလိုက်လို့ရှိရင်ဒီမှာကွက်လိုက်ဆိုတော့အဲ့ကိစ္စကလည်းကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဟိုဘယ်လို control လုပ်လို့ရတယ်ကာကွယ်လို့ရတဲ့အရာတစ်ခုပေါ့နော်တချို့လူတွေဒီတဘာဝအရချွေးရမ်းထွက်တယ်ပြီးယောက်ျားလေးဆိုလို့ရှိရင်လည်းပို့ပြီးတော့ကျွန်တော်တို့ဟို physical activity ပေါ့နော်အလုပ်လုပ်တဲ့အားမျိုးတွေကပုံများတဲ့အတွက်
ဖြစ်တယ်မင်္ဂလိပ်မဖြစ်ဘူးလို့မပြောလို့မင်္ဂလိလည်းဖြစ်တယ်ဒါပေမဲ့လို့ယောက်ျားလေးတွေအင်ကြီးဖွဲ့စည်းပုံပညာကွာကြတော့ကျွန်တော်တို့အဲ့ယောက်ျားလေးရဲ့ပုံပြီးတော့တည်တာရယ်ဆိုတော့လူမျိုးဖြစ်တဲ့တဲ့ဆိုလို့ရှိရင်အဲ့ဒါလေးကိုယူဆိုင်ပါကိုကိုဘလို့ကြီးပဲအင်ကြီးကောင်းစားတွေဝှက်ထားဝှက်ထားဘလို့ပဲဟိုချောင်းနေတန်နေကွာအဲ့ဒါအိမ်မှာအကွက်လိုက်ကြည့်စင်အဆင်မပြ
ပြောမှာဟိုကိုကိုအစင်းရင်းနေပြီးခြမ်းတာနေပြီးရုပ်ဆိုးနေပြီးရုပ်ချောနေပြီးပြုံးလိုက်ပြီဆိုလို့ရှိရင်လူတွေကဘယ်လိုပြောမလဲကျွန်တော်တို့ကုံမိသွားတယ်အဲ့တက္ကနာလာမှာအဲ့အပြုံးလေးကိုပဲကျွန်တော်တို့ပြန်ပြီးတော့response လုပ်ကြတယ်ဆိုတော့ပြုံးဖို့မမေ့ပါနဲ့နောက်တစ်ခုကျွန်တော်သတိထားမိရဲ့ကျွန်တော်တို့ ချရာကိုအတက်နိုင်ဆုံးခြေသေးယောက်ျားလေးပဲပြင်ပြင်ကလေးဖြစ်ဖြစ်ခြေသေးလေးတွေတေချာလေးညှက်ထားပါဟိုဘယ်လိုပြောမလဲတချို့ဆိုကွာမျက်နှာအပေါ်ပိုင်းကလုံးဝရှယ်ပဲလုံးဟို 100%。哎，阿里哥，这车给塞背吧，就那personal贴是要不要买？是不是？就那personally slipper，slipper的就那底，window不咯，window咯，你也不能就那会开的，就那我们家都阿片就那shoes背的，所以shoe with钱阿片，动动动来，对面没棉牙了不？比如，就那对嘞，不要买就，啊，轻加拉呢，棉布，单单哩片拉内面不咯？比如，那底裤啊，shoe with的里边哦，底啊，window with的里边哦，sandal ဝတ်တွေ့ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာကျတော့ shoes တက်ကိုဒီ slipper တို့ဒီကျွန်တော်တို့ sandals တို့ပေါ့နော်ဒီ ဒီဖြစ်နိုင်မယ်ဆိုလို့ရှိရင်ကိုဝတ်တဲ့ခြေအိတ်ကလေးကိုတေချာလျှော်ပါ။ဟိုတေချာလမ်းမှာအဲ့ဒါဆိုအဲ့ခြေအိတ်မှာတေချာမလျှော်လိုက်လို့စပြန်ကြံနေလို့ရှိရင်လည်းဝတ်တဲ့အခါမှာအဲ့အနေနဲ့ထွက်တယ်။ဆိုတော့အဲ့ဟာလေးတွေကျွန်တော်တို့ဟို ကြည့်ဆိုင်လို့ရမယ်ချစ်စလီအနေနဲ့ကျွန်တော်ဒါလေးကိုအကြံပေးပါစေ။โอเคဆိုတော့ကျွန်တော်တို့ဒါကတော့ပတ်စံလေးအပေါ်အများကြီးကုန်သွားတာမဟုတ်ဘူး။ဒါပေမဲ့လို့ကျွန်တော်တို့ ဟိုဒေးလီးလိုင်းမှာအများကြီးအသင့်တော်မယ်အများကြီးလဲကိုယ်အတွက်ကိုသူများအတွက်ကိုအင်ပရက်ရှင်ကောင်းသွားမယ်အရာလေးတွေကိုကျွန်တော်ရှယ်ပေးထားတာဖြစ်ပါတယ်။ကျွန်တော်နောက်ဆုံး tips အနေနဲ့ကတော့အရန်အရေးကြီးပါတယ်အဲ့ဒါကတော့self love ကိုကိုကိုကျွန်တော်တို့ချစ်ဖို့အရန်အရေးကြီးတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာကိုယ့်ထက်ဖြူရဲလူတွေရှိမယ်ကိုယ့်ထက်အယက်ရှိရဲလူတွေရှိမယ်ကိုယ့်ထက်လှရဲလူတွေရှိမယ်ကိုယ့်ထက်ချမ်းသာရဲလူတွေရှိမယ်ဘယ်လိုပဲဖြစ်နေပါစေကိုလမ်းလျှောက်သွားရဲခါမှာကျွန်တော်ရှင်တာတချို့လေသဘောပေါက်လိမ့်မယ်ဟဲ့တူရောငါထက်ပူလှရဲတူရောငါထက်အတားပူဖြူ
down level lore. Diga, go a pity move. Go go la. New malen, new real last year. Go yamashibula, damn look. Do all in a do. Do a lava to shiny abbe. So I ha lego, la cambo, ara lego. Go gen chip people, a shan ye divide. I step gun is some solution. Jenny, a la diaria. That you pipi in piece on alime. Go say chan alime. Go pure shan alime. A diga, ara ye tizoma. So the vlog liga, alone dress, as you may look at your name. I see you, my dear.